မအံ့ဩရော့ပြီးစိတ်မြမြဆင်ဟင်္ဒရာမာရောကကြုံဘူးတယ်အဆောင်ရှင်းမြခင်ပေါ်မှာနပန်းလုံးလာနော်ဆရာမတွေနော်တက်တူဆရာမနှစ်ယောက်အဲ့ဒီစကားကြားမှာကျမစိတ်တယ်မနစ်မြိုတာအမှန်ပဲအတော်လေးလဲအံ့ဩမိတယ်အဲ့ဆိုအဲ့ဒီတော့ကျမဆရာမလုတ်တက်လေးနှူးစင်ကိုဆိုလိုတာဒီဘဝဒီအဆင့်ကိုအထင်တကြီးရှိစေကာလာမနေ့9နာရီခွဲမျက်နာပေါ်ကျနေတဲ့နေပူပူကိုလက်နဲ့ကာရင်မှတ်တိုင်စီရှောက်လာတော့မှတ်တိုင်မှာလူတွေပုန်ခန့်နေတာမြင်ရတယ်။ကားဆောင်နေသူကအနည်းဆုံးအယောက်20လောက်တော့ရှိတယ်။လူစုတဲ့ပညာရည်တက်သူကဆရာလောင်းလေးတွေများတယ်။တနင်္လာဆိုတော့ကျမတို့ရဲ့ယူနီဖောင်းပြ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 တွေလည်းကြိုကြားကြိုကြားမြင်ရတယ်။လူတွေတော့မကြည့်မိဘူး။ခေပင်တပင်ရဲ့ပင်စီကိုအကွယ်ပြုတ်ပြီးရက်နေလိုက်တယ်။35ဒစီလာတယ်။ဝင်ပါစီကြည့်လိုက်တော့ရက်နေသူကြီးရှန်နေတာပဲ။ကျမတို့အားလုံးလက်လျှော့ကြရတယ်။ကျမလည်းအပါဝင်ပေါ့။5မိနစ်လောက်နေတော့39ကိုမြင်ရတယ်။ဟာ2စီးတော်မရဲ့။ကျမတို့အာသာငန်းငန်းစောင့်နေတော့ဒစီကမှတ်တိုင်စီမရောက်ခင်လှန့်လှန့်မှရက်လိုက်တယ်။တချို့အဲ့ဒီစီပြေးတယ်။ကြံဒစီကဒီမှတ်တိုင်မရက်တော့ပဲဆက်သွားတော့မဲ့ပုံနဲ့။လူပြည့်နေလို့လာပါလာအားလုံးလိုက်ကြည့်နေတယ်။အော်သူကမှတ်တိုင်ကိုကြော်ပြီးရက်တယ်။ဘာပဲပြောပြောရွေးချယ်စရာဖြစ်သွားတာမို့အားလုံးအခိုက်အတန့်တော့တွေ့ဝေကြတယ်။ကျမရောပဲ။ပြီးမှရှေ့ကဒုတိယကားကိုရွေးလိုက်တယ်။ကျမရှေ့ကားစီပြီးတယ်။လူတိုင်းရဲ့နှိမ့်စတူကသွားလာလှုပ်ရှားမှုမှာလူကျင့်ဝတ်နဲ့ပတ်သက်လို့ခံယူချက်အသေးသေးရှိတယ်။ကျမခံယူထားတဲ့ concept ကသူတစ်ပါးအခွင့်အရေးမထိခိုက်ရ။မိမိအခွင့်အရေးလည်းအရယူပါ။ဆိုတာအပြင်တက်လက်ပါနေရာတကာအင်ဒရီမလိုအပ်ဆိုတာပါပါဝင်နေ။ဘက်စကားအတက်မှာကညာစစ်တာလို့လို့အိန္ဒိယကြီးတာလို့လို့မလောက်တလောက်လောက်တက်တဲ့မိန်းကလေးတွေနဲ့တူရင်ကျမစိတ်ကရားရံပြီးသားပဲ။အင်မတန်မှမြင်ပြင်းကက်လေးရှိတယ်။လောဘစိတ်များတယ်ပဲဆူဆူ။ဘက်စအတက်မှာရှေ့ရတက်နိုင်သူဟာနောက်ကျတက်တဲ့သူထက်တော့ခုံရစရာရှိသူရမယ်။နေရာကောင်းရမယ်။အနည်းဆုံးစင်းပေါက်နာထီရောက်အောင်အရင်သွားနိုင်မယ်။ကျမတို့စီရတဲ့မှတ်တိုင်ကသုံးမှတ်တိုင်နဲ့ဦး။နောက်ကိုတိုးဝင်မသွားနိုင်လောက်အောင်ကြက်နေအစင်းခက်ပြီပဲ။ခုလည်းကားပေါ်ပြုံတက်နေကြတယ်။တကားပေါက်နာရောက်နေပါလျက်ကျမရှေ့ရတယောက်ကမရွေ့တော့ကျမအခက်တွေ့နေတယ်။ကျမရဲ့ဘယ်ဘက်လက်ကိုဆန်သူ့ကိုကြော်ပြီးကားတန်းကိုလှမ်းဆွဲတယ်။ဒီတော့သူ့ကိုလှိမ့်တိုးတယ်လို့ဖြစ်သွားပုံရတယ်။အဲ့ဒီတယောက်ကကျမကိုလှည့်ရန်တွေ့တယ်။နေအောင်ဒီမှာတက်နေကြလို့စောင့်နေတာ။သူပြောလိုက်တာအဲ့ဒီလိုအလားတူစကားစုပဲဖြစ်ပါလိမ့်မယ်။အတန်တိုးတော့တိုးတယ်ဒေါသကတော့အပြည့်ပဲ။ကျမလည်းကျမဝတိအတိုင်းဂယုမဆိုင်ပါဘူး။ကျမစူးဆိုင်တာဒါကကားပေါ်တက်ရဖို့ပဲကို။တက်စရာရှိတာတက်ပုံနဲ့ဇွတ်ဆိုလှမ်းထည့်စရာရှိတာထည့်ပြီးကားထဲဝင်သွားတယ်။ထူးခြားတာအဲ့ဒီတယောက်ကတလျှောက်လုံးတွတ်တွတ်ပေါက်ပေါက်ဖောက်သွားတာပဲ။သူလည်းကျမလိုပဲဆီယမ်မယူနီဖောင်းမိုးပြာနုကိုဝတ်ထားလေရဲ့။သူကကျမရှေ့ကကဲ့ရဲ့အနေထားနဲ့ပဲကားရဲဝင်သွားနေရင်တွတ်တွတ်တွတ်ပြောသွားတယ်။စကလုံးလုံးဝမကွဲပြားလောက်အောင်တိုးလျရတယ်။အင်မတန်ကညာစစ်တက်မထီပါ။နောက်ဆုံးကားဆင်းပေါက်နာရောက်ပြီးသူရက်တန့်လိုက်တဲ့အထိပဲပြောတော့မင်း။ကျမကလည်းသူ့စကားကိုနားဆိုင်ရင်တစ်ဖက်ကိုယ်အိတ်ကလေးကိုဂယုဆိုင်ရင်တစ်ဖက်ရက်တရနေရာရှာရင်တစ်ဖက်တရွေ့ရွေ့တိုးခဲ့တယ်။ကားဆင်းပေါက်နာတွေမှာအမိုက်ပုံထားရနေရာရှိပါကော။အဲ့ဒီနားမှာလူနှစ်ယောက်လောက်ကကောင်းရက်စီလို့ရတယ်လေ။အဲ့ဒီနေရာမှာရက်နေသူကမဲဣ။ဣဆိုတာကကျမနဲ့တထာနာတယ်။တက်တူရွယ်တူရန်ကုန်ကိုနေရနေအသီးသီးဝင်လာတော့ကလည်းတစ်ချိန်နဲ့ဝင်လာသူ။အစောကကားပေါ်တက်ကြစဉ်ကမဲဣကရှေ့ရောက်ပုံရတယ်။နေရာကောင်းမှတီတီငင်ငင်အင်းနေရနေပြီ။ခုနပွားစီမှာမဲဣကိုမြင်တော့မဲဣကိုဆက်ပြောနေပုံရတယ်။မဲဣရဲ့အနေခက်တဲ့မျက်နှာကြီးကြောင့်သာအဲ့လိုထင်ရတာ။ပစီမအတန်တဲကြရတာမဟုတ်ဘူးတအောင်တော့တော့ကြည်နေလိုက်ပြီကျမဣရီလို့ခေါ်လိုက်တယ်မဲဣရဣလည်းလည်းပြုံးပြတယ်ကျမကလည်းဘာတွေရောဆက်ပါဝင်သွားမယ်မသိတဲ့အပြုံးကိုပြုံးပြတယ်ပစီမမျက်နှာကိုပဲကျမကြည်နေမိတယ်မျက်နှာလေးကပြောင်တင်းတင်းလေးမိတ်ကပ်ပါပါနဲ့မျက်ခုံးမချင်းနှာခမ်းမရဲအဲ့လိုပြောင်တင်းတင်းလေးအသားလက်လက်နဲ့ပါးစပ်ပေါက်ကချင်းချင်းလေးကျမလိုပဲစပင်းနေအုပ်လုံးတင်းစီးပြီးမျက်နှာကိုအပြောင်ရှင်းထားတယ်။အရက်လေးကအလွန်ဆုံးလေးပေကိုပဲ
ဣမြာသူနဲ့ကျမကိုမိတ်ဆက်ပေးဘူးလားသူမဟုတ်ဣခမ်းမမြင်ဘူးလားမသိတော့ဘူးကျမလည်းကျမပဲကို့အတိုင်းဝိုင်းရဆရာမတွေကိုစိတ်ဝင်စားမှုအင်မတန်ခေါင်းပါတာပါခုတော့ကျပူမရဲ့ညာဘက်နားမှာကျမကက်ရက်ပေါ့ရှေ့မှာမဲဣကျမကားဆင်းပါရဲ့လက်ဝဲချမ်းတိုင်ကိုလက်တစ်ဖက်နဲ့ဆုပ်ကိုင်းထားပြီးကြံတစ်ဖက်နဲ့တွန်းထားတယ်အမေကျပူမကျမလက်ကိုပဲထိမှယွန်းနာလိုလိုချိုးနေသေးတယ်မဲအီးကတော့ကျမတို့နှစ်ယောက်လုံးရဲ့မျက်လုံးလွှဲဖယ်ထားတယ်။သူနေရခက်မှာပေါ့။ကျမရဲ့အနေအထားကိုပြောရရင်စူကန်နီထမင်းအိုးလိုအနေအထားဖြစ်မယ်။ပလုံစီပလုံစီထနေပြီပေါ့။ဒီထက်ပူလာရင်ပွက်တော်မှာ။ယူရပါဖြစ်ချင်တာလေ။ဒါကားပေါ်အတူတက်ကြတာပဲလေ။နည်းနည်းပါးပါးခိုက်မိရင်လည်းခိုက်မိမှာပေါ့။ဆရာမအချင်းချင်းပဲ။တိုးမိတယ်ဆိုလည်းယောက်ျားတယောက်တူရမှာမဟုတ်တာ။ယူလို့အိမ်ကြီးနဲ့တော့မတက်နိုင်ဘူးလေ။စသဖြင့်အဲ့ဒီလိုပြောပြရမလားကျမစိတ်ထဲတွေးနေတယ်တစ်ဖက်ကလည်းသူ့တကိုယ်လုံးအပေါ်စည်းကခြုံငုံကြည့်ဒီကိုယ်လုံးနောက်တော့ငါစောင့်တွန်းလိုက်အတားလေးပဲလို့လည်းတွေးမိတယ်တိုက်ဆိုင်လိုက်တာကားကရုတ်တရက်ကြီးဘရိတ်ပြင်းပြင်းနင်းလိုက်တယ်ဘလောက်ပြင်းလဲဆိုကျမလက်နှစ်ဖက်လုံးလွတ်ပြီးဘလူးကျပူးမပေါ့ကိုယ်လုံးပိကျတယ်ကျမလက်ကဆွဲမိဆွဲရဆွဲရဣရဲ့ဖွာစီဖွာစီအိတ်ကျူသူ့အိတ်ကျူကအချောင်းချောင်းတိတိလေးတွေခွဲထားတာလေအဲ့ဒီအိတ်ကျူကိုဖမ်းဆုပ်ပြီးကျမကြောင်နေတယ်ဣဟာလည်းကျမကိုဆွဲရကောင်းနုံနုံသူ့ဘော်ဒါကိုစိုးရင်ရကောင်းလို့တွေးဝေးရှာတယ်ကျမအမြန်ဆုံးတော့ပြန်ထားလိုက်ပုံရပါတယ်ဇပူမတော့ငင်းညူတန်နေစုံသွားတယ်စောစောကထက်တော့အတန်ကျေတယ်နာလိုက်တာစိတ်ညစ်ပါတယ်စသဖြင့်နေပုံဒီနေ့ချက်တရူရုတ်တာဆိုတဲ့စကားကတော့ကျမနားရယ်ပြပြပြင်းပြင်းရှိတယ်။ကျမလားဝမ်းတာလိုက်တာများလေ။သူ့ကိုတော့တောင်းပန်ဖို့ဝေစွာငဲ့တောင်မကြည့်လိုက်ဘူး။သူ့ရဲ့နာနာချင်းချင်းခံစားလိုက်ရမှုကကျမဒေါသတွေကိုရေနဲ့ငြိမ်းလိုက်တယ်လို့ပြေပြောက်သွားစေတယ်။ဝမ်းတာစိတ်နဲ့ရှမ်းပြုံးကျင်လာတယ်။ကိုကိုကိုဘနာနာသွားသေးလဲဆန်းစစ်ရတယ်။လူကခံစားချက်တွေနဲ့တတူပူဘူးမို့လား။တေချာတော့ပေါ့ကျမခြေတန်းပြားလေးတောင်တစွန်းတစ်ဖက်နာမသွားဘူးနည်းနည်းလေးမှဗနာလေးမှပြီးစီလေးတောင်နာမသွားခဲ့ဘူးလူရီစရာမှတ်ချက်တွေတီးတီးထွက်လာတယ်မဲအီးကလည်းတစုံတရာပြောတယ်အဲ့ဒီမှာကျမအတန်ထုတ်လိုက်တယ်ရှေ့ရကရုတ်တရက်ကိုယ်ဝင်လိုက်တာတဲ့မဲအီးကကျမစကားကိုထောက်ခံတယ်ကျမကိုကိုကိုအယမ်းကျဉ်နေသွားတယ်ဘာလို့လဲဆိုကျမအတန်ကကျပူမအတန်လို့လေးလုံးမကွဲတဲ့အတန်မဟုတ်ပဲကြည်လွင်ပြီးတည်ငြိမ်နေလို့ပဲပြီးခဲ့တဲ့နာယူဝက်အတွင်းမြည်သို့သောစိတ်နှောက်ရှက်တစုံတရာမှမရှိခဲ့ပုံလည်းပဲအတန်ကဖော်ကျူးနေတယ်ကျမစိတ်ထင်မဟုတ်ရင်လည်းလွဲမပေါ့ဂျပူးမတော်ငိုင်ငယ်နဲ့တစ်ချက်ဖြစ်သွားပုံမျိုးမာလာမှာကျမရောဂျပူးမရောမဲဤရောဆင်းကြတယ်ကျမကနောက်ရင်လှည့်ပြီး KBZ ရဲ့ ATM ယုံထဲဝင်လိုက်ပြီးကြံခဲ့တယ်ဂျပူးမနဲ့မဲဤလွတ်လွတ်လပ်လပ်သွားပါစီတော့ဆိုပြီးတော့ပေါ့နောက်ကကျပူမရဲ့အချီကန့်ညိပါလာတာအလိုလျောက်သိနေသေးတယ်။ဘသူမှလှဲ့ကြည့်နှုတ်ဆက်ဖို့မရတဲ့ကိုလန်းချောင်းကိုပဲတီးတန့်ဥတည်တတ်တဲ့ကျမရဲ့ဇရက်ကိုသူဖမ်းမိကောင်းပါရဲ့။ပစံနေငယ်ထုတ်ဂုံတတာကူဂျက်စင်ဘောက်ကဝင်လာရင်ကျမဆက်တွေးမိတာပေါ့။ဘလို့မိမမျိုးဖြစ်ပါစေ။ဂယုမဆိုင်ဘူးဘလောက်ပဲဆိုဆို။ဒါမျိုးစိတ်အနှောက်ယှက်စွာခဏနဲ့တော့မိမတို့စိတ်ထဲပဲပျောက်လိမ့်မလဲ။နေစာတူကလမ်းအတိုင်းပဲချစ်သူလမ်းချအတိုင်းလျှောက်လာဝိဇာခမဘေးကကားပါကင်ကိုဖျက်လျှောက်အဓိပတိလမ်းကိုကူတိတ်ပန်ဆောင်တွေပဲဥတည်ခဲ့တယ်။ဇီယိုလော်ဂျီဌာနအောက်ဖက်ကော်ရီဒါတန်တကားကိုဖွင့်ဝင်ရင်အဝင်ထွက်ဆုံတဲ့ဆရာမတစ်ယောက်ကိုပြုံးပြလိုက်တယ်။သူကလည်းပြန်ပြုံးပြပြီးနှစ်ယောက်သားရှောင်လိုက်ကြတယ်။ဆက်လျှောက်လာတဲ့လမ်းမှာကျမတစ်ယောက်ထည့်ရယ်။ကျမအတွေ့ထဲမှာတော့ကျမအတွေ့ထဲမှာတော့စီတန်းထိုင်နေတဲ့လူကြီးတွေရှိကျမရောက်နေပြီ။ဒေါက်တာဖိုးကောင်တို့ဒေါက်တာအောင်ကျော်တို့နောက်တခြားသောလူကြီးတွေပေါ့။၅ယောက်၆ယောက်စီတန်းထိုင်နေကြတာ။သူတို့အကြည့်တွေအာယုံစူးစိုက်ရတာကျမစီပေါ့။ကျမသူ့ညာလက်ကိုဟာတယ်လို့လိမ်ပလိုက်တာ။တစ်ချက်တည်းပါအများကြီးမဟုတ်ဘူး။တစ်ချက်တည်းလိမ်ထက်လိုက်တာ။ပြီးတော့ဟာတယ်လို့စောင့်တွန်းလိုက်တယ်။သူပစ်ကျသွားတာပဲ။ကျမတန်ကမာကျော်ပြီးရှင်းလင်းပြတ်သားနေတယ်။ကျပူမရဲ့လေးလုံးမကွဲတဲ့အတံမျိုးမဟုတ်ဘူးရဲ့နောက်ကခုံဆောင်နဲ့ခေါင်းရိုက်မိပြီးဖြာကနေသွေးတွေကျတဲ့ကျပူမကိုအတွေ့နဲ့ဇင်ပြေနှပြေကြည့်နေမိတယ်ကျမငယ်စဉ်ကဖေဖေညီကျမဦးလေးသုံးယောက်ဟာမကြမကြအချုပ်ကြကြတယ်
လူရိုက်မှုတွေနဲ့ပဲငယ်ဆုံးဦးမြင့်ဝေးကျမတို့ကိုကိုကိုမြင့်ဝေးဟာအလုဆုံးကျန်ဦးလေးတွေကသူ့ကိုကူရင်ပါချရတာကြည့်သူမတွေနဲ့မရင်းတဲ့စကားပြောရင်အင်မတန်နူးညံ့တဲ့ကိုကိုမြင့်ဝေးဟာသူများကောင်းရိုက်ခွဲဖို့ကြာရဲတာအံ့ဩစရာပဲသူတို့ရဲ့တူဦးသေးအမကျမရဲ့အတော်အပြိုကြီးဒေါခင်လိုင်းဆိုတာလေဟိုခက်ကတက်နေတယ်ခစ်ထချိန်မှာသူကအပြိုပေါက်ရယ်တောခုတ်ပြီးတက်နေတယ်ဝင်သွားလို့ကျမအဖွားဖြစ်သူနဲ့ကျမအဖေမှာမနေပြန်ထုတ်ခဲ့ရတာတဲ့အဖေဘက်ကဗီဇာတွေလွှမ်းမိုးတဲ့ကျမဟာခုချိန်ထိတော့တခါမှသူများအောင်နာကျင်အောင်မလုပ်ဘူးသေးဘူးတသက်နဲ့တကူရမ်းမဖြစ်ဘူးသေးဘူးဒါပေမဲ့ကိုကြီးလက်ရောက်ရင်ဆိုင်ရမယ့်အန္တရာယ်တွေကြုံလာရင်ကျမဟာရုန်းကန်ထူဖောက်ကြိုဖြတ်သွားနိုင်မယ်သူလို့ခုထိစိတ်ကူးတဲ့ထင်မြင်စေပဲပြီးတော့ဆဆောလို့ချစ်ချစ်မိမိလည်းမဟုတ်ပဲအီးပေါက်တလို့တွတ်တွတ်တွတ်ပေါက်ပေါက်ဖောက်တဲ့မိမမျိုးနဲ့ရင်ဆိုင်ရလေတိုင်းပါဇက်နဲ့ကြကြလက်ကြပြောနေမယ်စာလက်နဲ့သာဆွဲပြေးလိုက်ချင်တာသူ့ပါဇက်ပေါက်ချင်းချင်းလေးကိုလေသုံးလွာစီကိုလေကားတစ်တင်းနင်းတက်လာရင်ပညာမဲ့နေနဲ့ပဲနိုင်ယူချင်တယ်ပေါ့လေလို့ကိုကိုကိုတွေးတယ်ဟင်္ဒရာမာရောကကြုံဘူးတဲ့အဆောင်ရှိမြက်ခင်ပေါ်မှာနပန်းလုံးတာနော်ဆရာမတွေနော်တက်သူဆရာမနှစ်ယောက်ဆိုတဲ့စကားကိုတတိယမိတယ်ခုတစ်ချိန်တော့ကျမမအံ့ဩမိတော့ဘူးစိတ်မမြစင်29 January 2018